ကျွန်တော်တို့ကအချစ်တေပလဲတဲ့စကင်ကလေးကြတယ်အဲ့လိုအချစ်ကိုဟောကျွေးနေတဲ့တနေပေါ့နော်အဲ့ခါကျတော့သမီးသားအတွဲဒီမှာမဟုတ်ပေါ့နော်ဒီမိသားစုဝင်တဲ့ငယ်ချင်းချင်းလဲအဲ့ဒီချစ်လို့ရပါတယ်အဲ့တော့ဟိုအားလုံးချစ်ချင်းငယ်ငယ်ကြပါလို့အချစ်တို့များနေသမီးသားရဲ့ချစ်ကြမယ်ကြိုက်ကြမယ်အဲ့ဒီမှာဟိုလိုဟိုအရင်နေအဲ့လိုမျိုးရောဟုတ်လားအားလည်းမပေးလို့လည်းဖြစ်စေချင်ဘူး ဘယ်လိုင်းလေးဆိုတာဒီလိုဟိုကိုချစ်တဲ့သူဟိုမိတ်ဆွေတကယ်ကြီးမဖြစ်မိသားစုဝင်ပြီးအပြန်လန်အဲ့လိုပန်းစည်းလေးပေးချောက်ကလေးပေးကြပါတော့ဟုတ်အဲ့တော့ဟိုဒီအိတ်နေလေးမှာအဲ့လိုဟိုပျော်ပျော်ကျွင်ချစ်ဖို့ကောင်းတဲ့လက်ဆောင်လေးလဲဟိုနေကြမယ်ပြီးတော့ဟိုပျော်စရာနေရာလေးပဲချောက်သွားကြမယ်ပေါ့နော်ဟုတ်ပြီးရင်အိတ်ကိုစောစောပြန်ကြမယ်ပေါ့ဟုတ်အဲ့ဆိုရင်တော့ဘယ်လ
sini leme, lezau ni leme, bukan api. Alu, tadi aku mukbang zaman show leme, ha. ไอ้มาแล้วแต่มีรูดอร์มาเรื่องแบบมีรูปเนาะช็อกโกแลตจุ๋ยหัวชีสแล้วแต่ชิ้นเล็กๆช็อกโกแลตจุ๋ยแล้วแต่ชิ้นตัวเล็กช็อกโกแลตจุ๋ยแม่ตัวใหญ่ช็อกโกแลตจุ๋ยเสียหน้าไป